မင်္ဂလာပါကလေးတို့အခုတစ်ခေါက်ဦးတင်ဆက်ပေးမယ်ရွှေသွေးပုံမြင်လေးကတော့ကာတွန်းပြုံးချူဇာတ်လမ်းဆွဲထားတဲ့ဘေးရီးဆိုတဲ့ပုံမြင်လေးပဲဖြစ်ပါတယ်တစ်ခါတော့ကလူတယောက်ဟာတစ်ဖက်ကန်းကိုမျက်ရည်ဖို့အတွက်ထွက်လာခဲ့ပါတယ်အဲ့လိုနဲ့မျက်ထုံးကင်လာတဲ့အသည့်တယောက်နဲ့ဆုံတွေ့ပါတယ်မင်္ဂလာပါခင်ဗျာမျက်ရည်ပြီးပြန်လာတာလားဟုတ်ကဲ့ဒါဆိုရင်ချုပ်ကိုတစ်ခုလောက်ကူညီပါဗျာချုပ်ကတောထဲကိုဆေးမြှာဖို့ထွက်ရအောင်မှာမို့လို့ဟောရီကမျက်ထုံးနဲ့ရေလုံကြီးကိုခေါ်သွားပြီပါဗျာမျက်တော့ကိုတော့ခင်ဗျာယူလိုက်ပါထိုလူဟာလူမှုရေးမှုမငင်းတာပဲအင်းအင်းရေရေရပါတယ်ဗျာကျေးဇူးပါဗျာလာဟေးရန်လုံကြီးအဲ့လိုနဲ့လမ်းကြီးတနေရာမှာစိတ်အော်တန်ကိုသူကြားလိုက်ရပါတယ်သူကအတန်ကြားရဘက်ကိုသွားကြည့်လိုက်တဲ့အခါမှာတော့အမေနဲ့ကွဲပြီးကြံနေခဲ့တဲ့စိတ်ငယ်လေးတစ်ကောင်ကိုတွေ့လိုက်ရပါတယ်ဤသို့ဖြင့်သူကစိတ်ကလေးကိုလည်းခေါ်လာခဲ့ရပါတယ်ရန်လုံကစိတ်ကလေးကိုကြိုက်ဖို့ပြင်နေပါတယ်ဟေးရန်လုံမကြိုက်ရဘူးနော်ဟွန်းဟွန်းအဲ့လိုနဲ့မျက်တထုံခွေးတကောင်စိတ်တို့နဲ့အတူသူကချောင်းဆန္ဒကိုရောက်ရှိသွားပါတော့တယ်အမ်လေလဲတစည်းမှမရှိပါလားအတန်ကြာမှမောပန်းနေတဲ့လေသမားနဲ့လေငယ်လေးတစီရောက်ရှိလာပါတယ်မေဆွေကြီးကျုပ်ထမင်းစားရအောင်မင်းကျုပ်ကိုမစောင့်နိုင်ရင်တော့ကို့ဟာသာလေကိုလော်သွားပြီးတစ်ဖက်ကမ်းမှာထားခဲ့ပြီတော့လေသမားကအချိန်လေးနေနေပြီးမှောင်တော့မယ်လို့ပြောပြန်ပါတယ်ပြီးတော့လေကသေးတော့လော်တဲ့သူနဲ့ပစ္စည်းတစ်မျိုးဒါမှမဟုတ်တလေးဆန်တကောင်မင်းတင်လို့ရမင်းဒါထက်ပိုရင်လှေမြုပ်သွားလိမ့်မင်းဒါကြောင့်သူကစဉ်းစားပါတယ်ငါစီမှာတလေးဆန်တကောင်နဲ့မျက်တထုံးရှိတယ်စိတ်နဲ့မျက်ထုံးကိုတူတူထားခဲ့လို့လည်းမဖြစ်ဘူးဝါစားပလိုက်မင်းစိတ်ကမျက်တည်စားပစ်လိုက်ရင်အိမ်ကနွားလေးငတ်သွားလိမ့်မင်းအမဲလိုက်ခွေးကြီးနဲ့စိတ်ကလေးကိုလည်းအတူထားခဲ့လို့မဖြစ်ဘူးလေကလည်းတခုသာတင်လို့ရမယ်ဆိုတော့အီချက်မှာဗဟေတိဖြစ်ပါတယ်ဒါဆိုရင်စိတ်ကိုလေပေါ်အရင်တင်းပြီးတစ်ဖက်ကန်းကိုပို့ထားခဲ့ရမယ်ဒီဖက်ကန်းမှာခွေးနဲ့မျက်ထုံးကြံမယ်ဒါဆိုရင်ဒုတိယတစ်ခေါက်ဘ누구ကိုသေသွားရမှာလဲခွေးကိုတည်သွားပြီးထားပြီးခင်လေစိတ်ကိုကြိုက်လိမ့်မယ်မျက်ထုံးကိုတည်ပြီးသွားထားခင်လေစိတ်ကအစားလိမ့်မယ်သူကအတန်ကြာစဉ်းစားပြီးရင်နောက်မှာတော့စိတ်ကိုလေပေါ်တင်ပြီးခိုဘကန်းမှာထားခဲ့ပါတယ်ထို့နောက်ဒီဘကန်းကခွေးကိုခေါ်ကခိုဘကန်းရောက်တော့စိတ်ကလေးကိုပြေးပွေးပြီးခွေးကိုလေပေါ်မှာချပါတယ်ဒီဘကန်းရောက်တဲ့နေ့မျက်ထုံးကိုပြေးယူကစိတ်ကလေးကိုထားခဲ့တယ်။အဲဒီနောက်ဟိုဘက်ကန်းရောက်တာနဲ့မျက်ထုံးကိုခွေးနဲ့အတူထားခဲ့ပြီးဒီဘက်ကန်းကိုပြန်လာခဲ့ပါတယ်။အဲဒီနောက်ဒီဘက်ကန်းမှစိတ်ကလေးကိုလှေပေါ်တင်ပြီးလှောက်ခတ်ခဲ့ပါတော့တယ်။အခုတော့အလုံးတူတကွစူယုံမိပါပြီ။ဤသို့ဖြင့်ခွေးစိတ်တို့နဲ့အတူမျက်ထုံးကိုထမ်းလျက်သူတို့ဟာခရီးဆက်ခဲ့ပါလေတော့ခင်ဗျာ